ကရင်နီပြည်နယ်ရဲတပ်ဖွဲ့အနေနဲ့လက်တလောမှာဘာတွေဆောင်ရွက်ဖြစ်နေလဲရှင်။အဲဒီလိုပြည်သူတွေကိုကူညီနိုင်ဖို့เนาะဘောနောအဲကျွန်တော်တို့ကဒီစခန်းကျွန်တော် KSB ရဲ့စခန်းနေဒီကျွန်တော်လွန်မိုးဧရိယာတော်တော်များများမှာဖွင့်လာတယ်ဗောနော။အဲစခန်းနေကနေပြီးတော့မှကျွန်တော်တို့ကဒီအစကန်ဧရိယာတွေမှာရှိတဲ့လူတို့ကိုဝန်ဆောင်မှုပေးနေတာဗော။အဲ့လိုဝန်ဆောင်မှုပေးတဲ့နေရာမှာလဲကျွန်တော်တို့ကအရင်လိုပဲဥရိစုံမှုရင်းနဲ့အဲရဲလုပ်ငန်းအပြင်ကျွန်တော်တို့ကကိုတမလူစုတွေဝန်ဆောင်မှုပေးတဲ့ထရတစ်ခုပေါ့ဒီစစ်ပေးဆောင်နေဟိုကိုညီတာမျိုးပင်ကျောစခန်းနေမှာရှိအဲစခန်းနေမှာဒီဆရာဝန်နဲ့လိုက်ပြီးတော့မှအဲဒီဂျမိုင်းဝန်ဆောင်မှုပေးရမျိုးတွေအဲ့လိုမျိုးလုပ်နေရလဲရှိပါတယ်ဒီလိုဝန်ဆောင်မှုပေးနေတဲ့တစ်ချိန်တည်းမှာပဲကျွန်တော်တို့ဒီ KSP မှာတော်ဝန်ထမ်းဆောင်နေတဲ့ဒီရဲတွေရဲ့ဒီစွန့်ရီဖွံ့ဖြိုးတိုးတက်ဖို့အတွက်လည်းကျွန်တော်တို့ကဒီနိုင်ငံကပညာရှင်တွေနဲ့ချိတ်ဆက်တဲ့ပြည်တွင်းမှာရှိတဲ့ပညာရှင်တွေနဲ့လည်းချိတ်ဆက်ပြီးတော့မှဒီကင်းတဲ့ပြည်နယ်တွေမှာရှိတဲ့ပညာရှင်တွေကိုပေါ့နော်ပြီးတော့မှတခြားပြည်ပပညာရှင်တွေချိတ်တဲ့ချိတ်ပြီးတော့မှကျွန်တော်တင်ယူတယ်နိုင်ငံကဒီဒီမိုကရက်တစ်ရဲဖြစ်ဖို့အတွက်လိုအပ်တဲ့အသိပညာတတ်ပညာတွေအကုန်လုံးကျွန်တော်တပြိုင်တည်းတင်ယူတယ်။တစ်ချိန်တည်းမှာကျွန်တော်တို့ဒီဆွေရင်မြင့်တင်ရေးကိုလည်းဒီဇိုင်းမမတ်တပြိုင်တည်းလှုပ်ဆောင်လဲရှိရခင်ဗျ။စစ်ကောင်စီဘက်ကဖန်ဆီးထားတဲ့စစ်တုပ်ပန်းတွေနဲ့တခြားသောအကျဉ်းသားတွေကိုဘယ်လိုထိမ့်သိမ်းဆောက်ရှောက်ထားပါသလဲရှင်။ Okay အကျဉ်းသားတွေနဲ့ပတ်သက်ပြီးပြောမယ်ဆိုရင်ပေါ့နော်။ကျွန်တော်တို့ကဒီစစ်ကောင်စီဘက်ကဖန်မီတဲ့တုံပန်းလို့ပြောမှဒီစစ်ကောင်စီတင်ပေးတလန်ပဲဖြစ်ဒီတခြားဒီရရွာတွေမှာအဲမူစုတောင်ချမ်းပြီးတော့မှဖမ်းတဲ့အဲဒီဟိုတရားခံပဲဖြစ်ဖြစ်ပေါ့နော်အဲဘယ်အမှုမျိုးမဆိုကျွန်တော်ကဒီလူခွင့်ရေးရှူတောင်းနေကြည့်ပြီးတော့မှကျွန်တော်ဒီ prisoner right ပေါ့နော်အကျဉ်းသားခွင့်ရေးအများကြီးပေးထားတယ်ဒီသူတို့လွန်လပ်သူတို့ဘာသာတရားရအဲ့လိုဖိနှိပ်ထုတ်ချက်တာမျိုးမရှိဘူးလွန်လပ်ပေးကိုကွယ်တယ်ပြီးရင်သူတို့မိသားစုနဲ့အဲဆက်တွေ့ခွင့်ပေးတယ်ပြီးအစားတောက်ဆိုလဲကျွန်တော်တို့စားတဲ့အတိုင်းပဲသူတို့ကြွေးတယ်အဲ့လိုပုံစံမျိုးပေါ့အဲပြီးတော့မှကျွန်တော်တို့ကဒီလုံခြုံရေးကိစ္စနဲ့တချို့အန်တယ်ရှိတဲ့ကိစ္စဒီအန်တယ်ရှိတဲ့လူပြီးတော့မှတခြားဒီစီကံမလိုက်နိုင်တဲ့လူတွေလောက်ကလွင်တော်တော်များများကိုကျွန်တော်အခြေချုပ်နဲ့သူတို့လောလတ်တနေရာမှာလုံခြုံနေနေရာမှာထားပေးတယ်ကယင်းနီပြည်နယ်ရဲတပ်ဖွဲ့ KSP အနေနဲ့ဒေသရင်းအဖွဲ့အစည်းတွေအကြားဘလို့ချိတ်ဆက်ဆောင်ရွက်မှုတွေရှိပါသလဲရှင်။ဟုတ် KSP ကတော့ဒီပြည်နယ်အတွင်းမှာတော့အဖွဲ့အစည်းတော်တော်များများနဲ့ချိတ်ဆက်ပြီးမှပူးပေါင်းဆောင်ရွက်တာမျိုးရှိပါတယ်ဒီအဲ EU အဖွဲ့အစည်းတွေနဲ့ CSO နဲ့တော့ဒီတော်လှန်ရေးလုပ်နေတဲ့ဒီအဖွဲ့တွေနဲ့ရောပေါ့နော်။အကောင်လုံးနဲ့ချိတ်ဆက်ဆောင်ရွက်မှုတွေရှိတယ်။သူဒီတော်လှန်ရေးအဖွဲ့ကဖမ်းမိတဲ့တလန်လို့စစ်စတုံပန်တို့ပုံစံမျိုးဆိုကျွန်တော်စီလာအင်ကျွန်တော်တို့ကထိမ့်ပေးတယ်ပေဖွဲ့စီမဆိုလာအင်ပေါ့နော်အဲပြီးတော့မှဒီတလန်တို့ပေါင်းဆိုလည်းလာအင်ကျွန်တော်လက်ခံတာပေးတယ်ဒါပေမဲ့အဲကျွန်တော်တို့ကလက်ခံပြီးတော့မှဒီမှာဒီတက်တည်ရှိမရှိကျွန်တော်ပြန်လဲစီစစ်တယ်ပြီးတော့မှကျွန်တော်တို့တလန်ဖြစ်တယ်ဆိုပြီးတော့မှအဲကျွန်တော်အဲတက်တည်ဒီပါရှိရဆိုတော့ကျွန်တော်တို့နောက်ထပ်တို့ဒီတလန်နဲ့ပတ်သက်ပြီးတော့တရားစွဲဆိုဖို့ပြန်လုပ်တယ်ပေါ့နော်အဲ့လိုပုံစံမျိုးလုပ်တယ်ခင်ဗျအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ရောဘလို့ချိတ်ဆက်ဆောင်ရွက်နေပါသလဲရှင် Okay KSP ကတော့ဒီ NUG ရဲ့အောက်ကပြည်ထောင်စုဝန်ကြီးဌာနအောက်မှာရှိတဲ့ဒီ CDM Police F10 နဲ့လည်းကျွန်တော်တို့အခြေဆက်တွေရှိတယ်အဲအစည်းအဝေးတွေလုပ်တာမျိုးလည်းရှိတယ်ပေါ့နော်အဲပြီးတော့မှတခြားပူးပေါင်းဆောင်ရွက်မှုတွေလည်းအများကြီးရှိပါတယ်ခင်ဗျ